ဒီဗီဒီယိုကကွန်ပျူတာမှာဇက်ပြသုံးနေတဲ့သူတွေအတွက်ပဲဖြစ်ပါတယ်။မင်္ဂလာပါတော်ရင်ဝမ်ကနေပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ဒီဗီဒီယိုမှာကျွန်တော်တို့ဇက်ပြ software ကိုယ့်ရဲ့ set ထဲမှာမရှိဘူးဆိုလို့ရှိရင်ဘယ်မှာ download လုပ်ရမလဲပြီးသွားရင်ဘယ်လိုသွင်းရမလဲဆိုတာလေးကိုကျွန်တော်ပြောပေးမယ်ပေါ့နော်။အဲ့တော့တော်တော်များများရဲ့ set မှာဇက်ပြ software ကမရှိဘူးလို့တော့ထင်တယ်။တချို့ set တွေကျတော့ဆိုင်ကနေတခါတည်းသွင်းပေးလိုက်လို့ set ထဲမှာရှိနေတာမျိုးလည်းရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ desktop မှာဇက်ပြ software သုံးဖို့ဆိုရင် Wi-Fi adapter လေးတော့ထပ်ထားဖို့တော့လိုပါတယ်။အဲ့တော့မှကျွန်တော်တို့ Wi-Fi နဲ့ချိတ်လို့ရမှာပေါ့နော်။ Wi-Fi လည်းသုံးလို့ရမယ်။ပြီးသွားတဲ့အခါမှာဇက်ပြတွေပါလည်းချိတ်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Google Chrome ဖွင့်လိုက်ပေါ့နော် Google Chrome ဖွင့်ပြီးသွားလို့ရှိရင်ကျွန်တော်တို့အဲ့မှာဇက်ပြပေါ့နော်ဇက်ပြ for PC ဆိုပြီးတော့ရိုက်လိုက်ပါနော်အဲ့တော့ဒီမှာ izapya.com ဆိုတာတွေ့လိမ့်မယ် official website ပါပဲနော်အဲ့မှာဇက်ပြ download တွေ့မယ်ဆိုရင်အဲ့ကောင်နှိပ်ပေးပါအဲ့တော့ကိုယ့်ရဲ့ set မှာလေးကျွန်တော်တို့ internet download manager software လေးတော့ထည့်ထားဖို့လိုတယ်အဲ့ဒါလည်းကျွန်တော်တို့လက်ရှိသုံးတဲ့ Google Chrome သို့မဟုတ် Mozilla Firefox လည်း Mozilla Firefox ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကချိတ်ထားဖို့လိုတယ်ချိတ်ထားတယ်ဆိုလို့ရှိရင်တော့ချိတ်မိနေတယ်ဆိုလို့ရှိရင်ဒီမှာ Internet Download Manager icon လေးပြရတယ်ပေါ့နော်အဲ့ဒါရှိမှအဆင်ပြေလိမ့်မယ်လို့ထင်တယ်မရှိဘူးဆိုလည်းစမ်းတော့တောင်းကြည့်ပေါ့နော်အဲ့တော့ကျွန်တော်တို့က PC အတွက်သုံးမှဖြစ်တဲ့အတွက်ဒီမှာZapya PC ဆိုတာတွေ့လိမ့်မယ်ဆိုတော့ download now ဆိုတာကျွန်တော်နှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာ Internet Download Manager လာချိတ်ပြီးအဲ့တော့ဒီမှာ start download နှိပ်လိုက်မယ်အဲ့ဒါလေးပြည့်သွားအောင်တော့တစ်ချက်စောင့်ပြီပေါ့နော်ပြီးသွားရင်တော့ install လုပ်မယ်အဲ့တော့ကျွန်တော်တို့ကဒီZapya software သွင်းပြီးသွားလို့ရှိရင်လေချိတ်တဲ့အခါမှာဒီကွန်ပျူတာကနေပြီးတော့ဒီ create လုပ်ပေးပေါ့နော် create လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းကနေပြီးတော့ scan ဖတ်ပါကျွန်တော်တို့အဲ့လိုပဲသုံးပါတယ်ဒီဖုန်းကနေပြီးတော့ create လုပ်ထားတဲ့ဟာကိုဒီကွန်ပျူတာတွေကနေပြန်ပြီးတော့ set လုပ်မယ်ဆိုရင် code တွေပါတယ်တခါလေးတောင်းတာတွေပါရှိတယ်လေအဲအားကြောင့်ကျွန်တော်တို့ကွန်ပျူတာမှာ create အမြဲတမ်းလုပ်ပါ QR code ပေါ်ပြီးဆိုရင်ကိုယ့်ရဲ့ဖုန်းထဲကZapya software တွေကနေ scan ဖတ်လိုက်ပါအဲ့ဒါဆိုရင်ချိတ်လို့ရတယ်ပေါ့နော်အဲ့တော့ software ရပြီဆိုရင်ကျွန်တော်တို့ဒီမှာZapyaပုံလေးတွေ့လိမ့်မယ်ပေါ့နော်ဆိုတော့သူ့ကို double click နှိပ်ပါနှိပ်ပြီးသွားလို့ရှိရင်ခဏလေးတော့စောင့်ပေးပေါ့နော်အဲ့တော့ကျွန်တော်ဒီအောက်မှာပွင့်နေပြီပေါ့နော်ပွင့်လာလိမ့်မယ် okay ဒီလိုလေးပေါ်ပြီဆိုရင် next ကိုသွားမယ် I accept the agreement ဆိုတာကိုရွေးပါ next နဲ့ဆက်သွား next ပါပဲပြီး create desktop shortcut ပေါ့နော်ကျွန်တော် screen ဒီ desktop screen ပေါ်မှာ shortcut ဖန်တီးမယ်ပေါ့ next install ပါအဲ့ဒီမှာကျွန်တော်ဘာတန်းလေးပြည့်အောင်တော့စောင့်ပေးရမယ်ပေါ့နော်ကျွန်တော်တို့သွင်းထားပြီးသားရှိတယ်ဒါပေမဲ့လည်းသူထပ်ပြီးတော့သွင်းသွားပြီပေါ့နော်ဒီဘာတန်းလေးပြည့်သွားရပါပြီကျွန်တော် finish ပေါ်တဲ့ဟာလေးအထိစောင့်ပေးပါမယ်ဒါမပြီးသေးဘူးပေါ့နော်ဒါကိုတန်းပြီးတော့ပိတ်လို့မရသေးပါဘူးခဏလေးတော့စောင့်ပေးပါဒါဆိုရပြီအဲ့တော့ဒီမှာအမှန်ကျလေးဖြုတ်ပြီးတော့ finish ကိုနှိပ်ပေးပါကျွန်တော်တို့ဒီမှာ Zapya PC ဆိုတဲ့ဟာလေးကိုနှစ်ချက်နှိပ်ပြီးတော့ဖွင့်ပေးပေါ့နော်ခဏနေကျွန်တော်ပွင့်လာပါလိမ့်မယ်အဲ့တော့ဒီမှာကျွန်တော်တို့ software ပွင့်လာပြီဆိုလို့ရှိရင်ဒီမှာပေါ့နော် join group ရှိတယ် create hotspot ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပုံမှန်တော့ create hotspot နဲ့ပဲ join နေပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်အဲ့မှာ QR code လေးပေါ်လာလိမ့်မယ်ကျွန်တော်တို့ဖုန်းထဲကနေပြီးတော့ဖုန်းထဲZapyaကနေပြီးတော့ scan ဖတ်ပြီပေါ့နော်ကျွန်တော်ဖုန်းကတော့ရိုးရိုးZapyaသုံးလို့မရတဲ့အတွက် Zapya Go ထည့်ထားတယ်ပေါ့နော် Zapya Go software တွေကနေပြီးတော့ကျွန်တော် scan ဖတ်ကြည့်ပါမယ်ဒီမှာတော့ဖုန်းထဲမှာတော့ scan ဖတ်သွားပြီပေါ့နော်အဲ့တော့ကွန်ပျူတာတွေက file တွေကိုဘယ်လိုပို့မလဲဖုန်းထဲဟာတော့ပို့တက်လိမ့်မယ်ဖုန်းထဲကကွန်ပျူတာတော့ပို့လို့အဆင်ပြေလိမ့်မယ်ကွန်ပျူတာတွေကဟာတွေကျွန်တော်တို့ဘယ်လိုပို့မလဲပေါ့နော်ကျွန်တော်အဲ့လေးတစ်ချက်ပြပေးမယ်ခဏလေးတော့စောင့်ပေးနော်အဲ့တော့ချိတ်သွားပါပြီချိတ်သွားပြီဆိုရင်ကျွန်တော်တို့အခုလို send file ဆိုတာလေးပေါ်တယ်ကျွန်တော်ကွန်ပျူတာဖုန်းကနေပြီးတော့တစ်ခုပို့ကြည့်မယ်ပေါ့နော်ကျွန်တော် send လုပ်လိုက်မယ်အဲ့တော့ကျွန်တော်ပို့လိုက်တဲ့ပုံလေးကဒီမှာရောက်လာပြီပေါ့နော်ကျွန်တော်နောက်တစ်ခုထပ်ပြီးတော့ပို့ကြည့်မယ်ဒီမှာကျွန်တော်တို့ဝင်သွားတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကွန်ပျူတာတွေကပို့ခြင်းဘယ်လိုပို့လဲဆိုတော့ connect ကိုနှိပ် send file ဆိုတာကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာတွေကဘယ်ဟာကိုပို့မလဲ desktop ပေါ်က file ကိုပို့ခြင်း desktop ပေါ်ကိုသွားပြီးသွားရင်ဥပမာဒီပုံပို့မယ်ပေါ့ open လုပ်ချလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်ဘက်ကိုရောက်သွားပြီအဲ့ connect ဘက်ကိုပြန်သွား send file ပြီးသွားတဲ့အခါမှာကျွန်တော်တို့ D တဲ့ဟာကိုပို့ချင်တာလား E drive တဲ့ဟာကိုပို့ချင်တာလားကျွန်တော်တို့အများကြီးပဲကျွန်တော်ပို့လိုက်ရဥပမာဒါလေးပို့ချင်တယ်ဆိုပါဆိုတော့ open လုပ်လိုက်မယ်ဒီမှာရောက်သွားပြီပေါ့နော်ကျွန်တော်ဖုန်းထဲတော့ဝင်လာပြီsorry ဒီမှာဒါဆိုရင်ရပါပြီเนาะမချိတ်တော့ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာပြန်ပြီးတော့ပိတ်လိုက်ရုံပဲအဲ့တော့ကျွန်တော်တို့ဒီဖုန်းထဲကနေပို့လိုက်တဲ့ file တွေဘာမှသွားရှာမလဲပေါ့เนาะကျွန်တော်ဒီမှာ inbox ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်ပေးပါအဲ့တော့သူဒီပုံမှန်အပြင် document တွေကိုရောက်သွားပါတယ်เนาะဒီမှာကြည့်လို့ရတယ် document တွေက Zapya folder တွေကိုရောက်ပါတယ် document တွေက Zapya folder တွေကိုသွားလိုက်ပါသွားပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ
ကိုကဓာတ်ပုံပို့လိုက်လို့ရှိရင်ပို့တိုထဲကိုရောက်မယ် PDF file တို့ဘာလို့ပို့လိုက်ရင် mix ဆိုတဲ့ထဲကိုရောက်မယ် MP3 ပို့လိုက်ရင် music ထဲကိုရောက်မယ် video ပို့လိုက်ရင် video ထဲကိုရောက်မယ်အဲ့ဒီထဲမှာကျွန်တော်ပြန်ရှာလို့ရတယ်ပေါ့နော်ဒါဆိုရင်တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်ကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ပါသေးလုပ်ပေးပါဦးတခြားလုပ်စေချင်တဲ့ video တွေရှိတယ်ဆိုလို့ရှိရင်လည်းဒီ video ရဲ့ comment အောက်မှာရေးခဲ့လို့ရပါတယ်